ဒီခါကြရင်ရှေ့တင်ခန်းစာမှာပြင်ပေးထားတဲ့ဖောင်တက်နဲ့ကျွန်တော်တို့နမူနာဖောင်တစ်ခုတော့ရေးကြည့်အောင်ပေါ့နော်အဲဒါ slide တက်ဖွင့်မယ်အဲဆိုတော့ set 4ဆိုတော့ right click new file control s and adjust to a lesson 25.html html title မှာ c1 tact context s ပေါ့နော်အမိချီအမိထားf4 ပုံထဲမှာ method ရှိမယ် method က post post act action ရှိမယ် main ကကျတော့ c1 tact context okay ပြီးရင် h3 နဲ့ရေးမယ်ဒါ h2 နဲ့ရေးမယ် c1 tact context s ပေါ့နော် context s ပြီးသွားရင်ပါရင်မဲ့ဆိုရင်ဆုံး first name ရေးမယ်ခင်ဗျာ first name first name input type PST test name ကအာ c first name first name first name ပြီးရတကြောင်းစစ်မယ် alias less name import type THT test ပဲalias t less name name less name ပြီးအားကြောင်းစင်မယ်ကြောင်းစင်ပြီးတော့ရေ email ထည့်ရမယ် email ထည့်မှာဖြစ်တော့ imput import type မှာ email ပေါ့နော် email name မှာ email ပြီးအားစင်မယ်အဲ့ဒါပြီးတော့ရေ comment ပေးရမယ် comments comment ဆိုမှကြောင်းစင်မယ်ပြီးရေTHT test area ထည့်မယ် test area ရဲ့ကြာမှာပါမထည့်ဘူးเนาะ test area ကြီးပြန်ပြရတဲ့ကြောင်းစစ်မယ်ဒါကြောင့်စစ်ပြီးတော့ရေး and ပြီးရင်မှာ submit clock ထည့်မယ်ပေါ့เนาะ imput import type မှာ submit submit value value မှာ contact contact ပြီးရင် contact ပြီးရင် space ရမယ်ခဲ့ပါစက် mb sd ever set mb sb ပြီးရင်ဘာလုပ်မလဲဆိုတော့ imput import type မှာ resetvs v value မှာဘာထည့်လို့ဆိုရင် cas c ရထည့်ပေးမယ် controls နဲ့ direct list try and browse ဒါဆိုဒီလိုပုံစံလေးပေါ်နေပြီနော်ဒီလိုပုံစံလေးပေါ်နေပြီဆိုရင်ဒီမှာ user ထည့်လိုက်မယ် role အကြိမ်များမှာ email မထည့်ဘဲနဲ့သူက contact နေလိုက်ဆိုရင်သူက alert လုပ်တယ်ပေါ့နော်အဲ့အချိန်မှာဒီလို email လွတ်နေတယ်ဆိုရင်အလုံးမလုံးတရားဘလို့ရေးမယ်ပေါ့နော်အဲ့ဒါတကယ်အရေးကြီးတဲ့ဟာတွေတကယ်အရေးကြီးတာက first name last name အသိအရေးမကြီးဘူးတကယ်တမ်းအရေးကြီးemail ဖြစ်တဲ့အဲ့အတွက်အမှပါ attribute ထည့်ရအောင်ဆို require equal require လို့ရေးပြရမယ် control s နဲ့တိတ် assign နဲ့ဒီမှာတော့ထည့်ပါတော့အဲ့ဆိုရင် email မှာမထည့်ဘဲနဲ့ဒီမှာ contact နဲ့လိုက်အဲ့ဆိုရင်ဒီမှာအနီရောင်ပေါက်ရှိနေတော့ပေါ်လာနော် this is require v တဲ့ email ကိုမဖြစ်မနေထည့်ရမယ်လို့ပြောချင်တာ email မထည့်ရင်ရှင်းဆက်လို့မရဘူးလို့ပြောချင်တာအဲ့မျိုးမဖြစ်မနေထည့်ရမယ် test အမျိုးမဖြစ်မနေထည့်ရမယ့် data ရှိရဆိုရင်ဘယ်လိုရရလဲဆိုတော့ဥပမာဒီလို email ကမဖြစ်မနေထည့်ရမယ်ဆိုတော့ email ရဲ့ email ဖွင့်တဲ့ import type email တက်ထဲမှာပါထည့်ရဆိုတော့ require equal require ထည့်ရတယ်ပေါ့နော် control c အဲ့ဒါကိုလည်း first name last name ညီမှာပေးလိုက်မယ် require equal require equal require လို့ပေးမယ်ပြီး control s တိတ်မယ် refresh လုပ်လိုက်ဥပမာ email ထည့်ရထားပါတော့ email ထည့်ရတယ် last name ထည့်ရတယ်ပေါ့ဒါပေမဲ့ contact ထည့်လိုက်ချိန်မှာ first name မထည့်ဘူးဆိုရင်မှတွေ့လား first name က this is a require ပြီးဆိုပါတယ်အဲ့တော့အဲ့မှာထည့်မယ်အကုန်ထည့်တယ်ဒါပေမဲ့ contact လို့တဲ့ဒါပေမဲ့ဘာလို့ email မှာမရလဲဆိုတော့ email တင်ကြတာပါရမယ်ပေါ့ဘယ်လိုမျိုးလဲဆိုရင် aoygmail.com အဲ့လိုမျိုးဆိုရင်တော့အဲရှေ့ဆက်လို့ရမှာဖြစ်ပါတယ်အဲ့တော့
email อ่ะ email ပုံစံဖြစ်ရမှာပေါ့เนาะ AOY လေးပါရမှာပေါ့ပြီးအနောက်ကနေ gmail.com ပါရမှာဒါမှမဟုတ်လဲ email.com ပါရမှာအဲ့လိုမျိုးပါရမှာပေါ့เนาะဟုတ်ပြီဒါနမူနာကြီးပြချင်းဖြစ်ပါတယ်ပြီးရင်အခုအတိထပ်တင်ပေးထားတာက require equal require ပေါ့เนาะ require equal require ရဲ့အတောဝင်ပုံလေးမျိုးမျိုးဖြစ်တယ်အဲ့တော့ဒီလိုမျိုးမြင်နေရတာက အဆင်မပြေဘူးပေါ့เนาะ ဒီလိုမြင်ရတာအဆင်မပြေဘူးအဲ့တော့အဲ့ဒါတွေကိုတညီတညာလေးပေါ်တော့အောင်ကျွန်တော်တေးပဲ၃မိရေးမယ်တေးပဲ၃မိရေးမှာဖြစ်တဲ့အတွက်တေးပဲ၃မိရေးပါဘုရားအဲ့တော့ဟိုဖောင်အတိတစ်ခုထပ်ယူရမယ်မတ်တက်ကိုပို့စ်ပေးမယ်အရှင်ကတော့ဗလာထားမယ်နိမ့်လည်းဗလာထားမယ်အမ TOS CTS contest လို့ပြလဲနော်ဒီဘောဖောင်ပေးထားမယ်အောက်ကဖောင်ပဲလို့ contest လို့ပေးမယ်အမှာ TA BI ထည့်ပဲလို့ရေးမယ်ထည့်ပဲထဲမှာပါရှိမလဲဆိုရင် ဒီအဘီယိုဒီအင်ပို့တိုက်ကဒီရစ်ဒီချက်အပိုင်းဟာစီပတ်နေပါတော့အင်ပို့တိုက်ဖတ်နေဟုတ်ပြီပရစ်နေတဲ့အပိုင်းနဲ့အဲ့ဆိုဒီမှာညီညာလေးပုံနေအောင်မြင်ပါတော့ညီညာလေးပုံနေအောင်မြင်မယ်အဲ့ကောင်ကိုနောက်ထပ်တို့တို့ထပ်ချက်မယ်ဒီအာဒီဒီ အဲ့အလီယပ်ဒီလတ်အနေနဲ့မြင်နေလတ်နေပြန်တီတီလာမယ်အဲ့ဒီမှာအိုင်ဘီဒီအင်ပို့တိုက်ကဒီအက်စ်ဒီချက်ကွန်ထရိုးအက်စ်အဖိုက်ဟုတ်လားအဲ့ဆိုဒီမှာနောက်ခုပေါ်ပြီနောက်ခုပေါ်တော့ဒီမှာအီးမေးလ်ကြံသေးတယ်အဲ့အတွက်နောက်ထပ်တို့တို့ထပ်တဲ့ဒီဟာဒီဒီအီးအမေရအီးမေးလ် အေးမေးပြီးတော့တီတီအင်ပို့တိုက်အီးအမရအီးမေးလ်အဲ့ဆိုအဆင်ပြေပြီကွန်ထရတ်ဘရောဇာရီဖရက်ရှ်လုပ်အဲ့ဆိုဒီမှာ၃ခုပေါ်လာပြီအဲ့ဆိုကွန်မန့်ကြံသေးရနော်ကွန်မန့်ကြံသေးအဲ့တော့တီယာထက်ထက်တီတီ ဒီဒီဒီအက်စ်ဒီတက်အာရီတက်အေရီယာတော့ပေါ့ကွန်ရက်စ်နေဘရောဇာတစ်ချက်လောက်ရီဖရက်ရှ်နေအဲ့ဒါမှာကွန်မန့်ပေါက်လဲရပြီနော်ကွန်မန့်ပေါက်လဲရပြီနောက်ထပ်ပါလို့လဲဆိုတော့ခလုံးနှစ်ခုလို့ဒီရဲ့ဆိုခလုံးနှစ်ခုတက်ထဲမယ်အဲ့ဒီအတွက်ဒီအာဒီဒီအင်ပို့တိုက်အက်စ်ယူပီအမ်အိုင်ဒီဆပ်မစ် value ကဒီဝန်ဒီစ်ကွန်တက်ဟုတ်ပြီနောက်ထပ်ဒီဒီတစ်ခုထပ်ချက်မယ်ဒီပို့တိုက်ပရက်ဆာအိုင်အက်စီဒီရီဆက်value ကစီအန်ဆန်ကွန်ရက်စ်စတေးမန့် တေဘေရဲ့အဆောက်ပြန်သားပြီးပေါ်တာ1%မှာ0%ပြောင်းပြီးကွန်ထရိုးအက်စ်ကိုနေဘရောဇာဖြင့်ရီဖရက်ရှ်လုပ်လိုက်အဲ့ဆိုရင်ဒီမှာဒီတက်တက်ရက်ပေါ်နေပါတော့နော်ဒါတေဘေ၃မိရေးတာပါဒါတေဘေ၃မိရေးတာဒါတေဘေမပါဘဲနဲ့သူရဲ့ဒီဖော့အတိုင်းကြီးရဲ့ပုံစံပါနော်အဲ့တော့ဒီမျိုးတက်တက်ရက်ပေါ်ခြင်းလဲဆိုရင်တေဘေကို၃မိမှရေးရမှာဖြစ်ပါတယ်ဒီဗီဒီယိုတကယ်စားပါတည်တော့ပါပဲလက်တွေ